မင်္ဂလာပါရှင်။ ER အင်လိုက်ဖြိုးပဲဖြစ်ပါတယ်။ ER YouTube channel လေးကို subscribe လုပ်ပေးကြပါအောင်။အိမ်မှာgameplay လည်းအရင်တော့တင်တယ်ပေါ့နော်။ live stream လည်းလွှင့်ဖြစ်ပါတယ်။ live stream ကတော့ Mobile Legends အများစု stream နေပေါ့နော်။အခြားကိုဆော့ကျင်တဲ့ game လည်းဆော့ပါတယ်။ပြီးတော့ဘာပြောချင်သေးရလဲ။ YouTube မှာက subscriber 3k တော့ကျော်သွားပြီပေါ့နော်။ 5k ကျော်လို့ရှိရင်ကပတ်စံပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ဘယ်လိုပြောရမလဲearbud gaming earbud ပဲဖြစ်ဖြစ်အဲ့လိုမျိုးsubscriber တွေကတယောက်ကိုပေးမယ်ဆိုပြီးတော့ post တင်ထားပါတော့အဲ့ဒါလည်းပေးမှာပါ 5k ပြီးတော့အခုက 3k ကျော်ပဲရှိသေးရပါတော့တေချာမလုပ်ဖြစ်ဘူး TikTok ကကြတော့အဲ့လောက်ကြီးမလုပ်ဘူးဆိုတာဒီ account ကmonetization ရှောက်လို့မရဘူးပေါ့နော်ပတ်စံလည်းမရဘူးဆိုတော့ဒီတိုင်းပဲတင်မှာပေါ့နော်စိတ်ပိုင်းပါလို့တင်မှာပါအဲ့ဒါကြတော့ဘယ်လိုပြောရမလဲအဲ့လိုမျိုး YouTube sorry TikTok ဆော့ရဲဘာညာပေါ့အဲ့လောက်ပါပဲဒီကphotography စိတ်ဝင်စားပါတော့ photographer လည်းဖြစ်ချင်တယ်သူများတော့တပုံရပြရတာပို့တဘောကြတယ်ပြီးတော့ Photoshop ဘာညာအဲ့ဒါတွေလည်းလေ့လာတယ်ပေါ့နော်ပြီးတော့ AI ဘာညာအခုနောက်ပိုင်းဟိုဖြစ်လာတော့ AI ဘာညာလည်း AI တို့ဘာလို့လဲစိတ်ဝင်စားတယ်ဆိုတော့ like လုပ်ဖြစ်တယ်ပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ knowledge sharing တွေပါလေ YouTube မှာကော TikTok မှာပါတင်ဖြစ်တယ်ပေါ့နော်အရင်ကလည်းတင်ဖြစ်တယ်အခုလည်းနောက်လည်းဆက်တင်မှာပါပြီးတော့依家英語စာဘာညာအင်္ဂလိပ်စာတို့ထိုင်းကိုကထိုင်းမှာနေရဆိုတော့တိတ်တော့မကြသေးပါဘူးထိုင်းစာဘာညာတို့လည်းအင်းနဲ့ပတ်သက်တာတွေအကုန်လုံးအဲ့လိုမျိုးပေါ့ knowledge ရမယ့်ဟာမျိုးတွေ sharing လုပ်ပြီးချင်ပါတယ်တနိုင်တော့ပေါ့နော်အချင်းကအဲ့လောက်ကြီးဘယ်လိုပြောမလဲကိုယ့်အချင်းကိုအဲ့လောက်စီမံခန့်ခွဲနိုင်တော့လေရှောက်နေကိုလုံးနဲ့ကိုအဲ့ဒါကြောင့်တိတ်မတင်ဖြစ်ဘူးပေါ့နော်အဲ့ဒါလေးလည်း sharing လုပ်ပြီးချင်ပါတယ် knowledge ဤတည်သမျှအကုန်လုံးပေါ့နော်knowledge sharing လုပ်ချင်တယ်အဲ့ဒါကြောင့်မလို့ပေါ့နော်စကားပြောရရလို့ပဲအဲ့ကြောင့် ego တက်တော့ follow လုပ်ချင်လို့မလုပ်ချင်နေရတယ်YouTube ကတော့ follow လေးsubscribe လေးလုပ်ပြီးကြပါလို့ဤပြထားတဲ့ YouTube ကောင်လေးပေါ့နော် like ပြလို့ရိုက်ရှာရင်လည်းရပါတယ်အားလုံးကျေးဇူးပါ bye bye Please subscribe and follow me. Thank you.